ကျွန်တော်ကတော့မန္တလေးသာသနာမှာဖာသာဂျွန်ထွန်းထွန်းနိုင်ဖြစ်ပါတယ်ခုဒီအာရင်တူကာလမှာကျွန်တို့တို့ရဲ့နှလုံးသားဝိညာဉ်ပြင်ဆင်မှုခရစ်စမတ်မှာထိုက်တန်စွာကျွန်တော်တို့နှလုံးသားတွေကိုဘုရားရှင်ကြွဝင်နိုင်ဖို့အတွက်ပြင်ဆင်မှုအနေနဲ့သတင်းစကားလေးကိုဥစွာပထမပြောကြားလိုပါတယ်တင်းငွေနေကအာရင်တူပထမတင်းငွေနေကိုစတင်တော့မှာဖြစ်ပါတယ်အာရင်တူကာလဆိုတာကျွန်တော်တို့ရဲ့နှလုံးသားတွေကိုဘုရားရှင်ထိုက်တန်စွာကြွဝင်လာနိုင်ဖို့အတွက်ဝိညာဉ်ရေးဆိုင်ရာအထူးပြင်ဆင်ရတဲ့ကာလဖြစ်ပါတယ်အာရင်တူကာလနဲ့ပတ်သက်ပြီးတော့မှကျွန်တော်အနေနဲ့ဝင်ကားကျင်တာကတော့အာရင်တူပန်းငွေကြောင်းအထိပ္ပယ်လေးကိုဝင်ငှချင်ပါတယ်။အာဝင်တူပန်းငွေမှာဖျောင်းတိုင်း၄တိုင်းဒါမှမဟုတ်ရင်ကျွန်တော်တို့တွေ၅တိုင်းထွန်းပြီးတော့မှပြုလုပ်လေးရှိပါတယ်။ဒါကျွန်တော်အာဝင်တူပန်းငွေရဲ့ပုံစံမှာလဲဆက်ဝိုင်းပုံဖြစ်ပြီးတော့မှဒီအာဝင်တူပန်းငွေမှာဆင်တဲ့တစ်ခတ်အရွက်တွေကလည်းအစိမ်းရောင်တစ်ခွက်တစ်ရွက်တွေကိုအသုံးပြုလေးရှိပါတယ်။ဘာလို့ဆက်ဝိုင်းပုံပြုလုပ်လဲဆိုရင်ဆက်ဝိုင်းမှာအစမရှိအဆုံးမရှိတဲ့အတွက်ဖျားရှင်ရဲ့အစမရှိဆုံးမရှိခြင်းကိုပေါ်ပြနေခြင်းဖြစ်ပါတယ်အစိမ်းရောင်အသုံးပြုခြင်းကတော့စိမ့်လန်းခြင်းရှင်သန်ခြင်းကိုပေါ်ပြနေတာဖြစ်ပါတယ်အဲဒီမှာအသုံးပြုတဲ့ဖျောင်းတိုင်း၄တိုင်းရဲ့အတိတ်ဘယ်ကတော့နှစ်၄တောင်ကိုလည်းကိုစားပြုပါတယ်ဆိုလိုချင်တာကအာရန်အေဝါကနေပြီးတော့မှခရစ်တော်ဖျားရှင်မွေးဖွားတဲ့အချိန်အထိကနှစ်ပေါင်း၄တောင်တိတိကြာခဲ့ပါတယ်အဲဒီဖျောင်းတိုင်း၄တိုင်းကတိုင်းစီမှာနှစ်တစ်ထောင်စီကိုလည်းကိုစားပြုခြင်းအတိတ်ဘယ်ကိုလည်းဆောင်ပါတယ်အဲ့ဒီဖြောင်းတိုင်းလေးတိုင်းကိုအာရဝင်တုပထမအပတ်ကနေစပြီးတော့မှတတိုင်းစီစပြီးတော့ထွန်းညိပါတယ်ပထမဦးဆုံးဖြောင်းတိုင်းရဲ့အဓိပ္ပာယ်ကတော့ prophecy candle prophet ဖြောင်းတိုင်းလို့ခေါ်ပါတယ် prophet ဖြောင်းတိုင်းရဲ့အဓိပ္ပာယ်ကတော့ hope ဆိုတဲ့မျှော်လင့်ခြင်းကိုကိုးစားပြုပါတယ် prophet တွေကလည်းဘုရားရှင်ရဲ့ကြွလာခြင်းကိုအစစ်အစပြောကြားပြီးတော့မှသူတို့တွေမျှော်လင့်ခဲ့တဲ့အတိုင်းသတင်းစကားတွေကိုလက်ဆင့်ကမ်းခဲ့ကြပါတယ်ဒီ prophet ဖြောင်းတိုင်းနဲ့ပတ်သက်လို့prophet ဟေရှာယကျမ်းအခန်းကြီး9အခန်းငယ်14မှာဘုရားရှင်ကိုတော်တိုင်မိန့်တော်မူပြီးတော့မှနမိတ်လက္ခဏာမူကသရိုသမီးကညာဟာတားယောက်ျားကိုဖွားမြင်လိုက်မယ်ဆိုတဲ့သတင်းစကားကိုပေးခဲ့ပါတယ်ဒီဟာကတော့ prophet ဖျောင်းနိုင်ပဲဖြစ်ပါတယ်ဒုတိယဖျောင်းနိုင်အနေနဲ့ကတော့ဘသလဟင်ဖျောင်းနိုင်လို့ခေါ်ပါတယ်ဒီဘသလဟင်ဖျောင်းနိုင်ကဘာကိုကိုစားပြုလဲဆိုရင်ချစ်ချင်းမေတ္တာကိုကိုစားပြုခြင်းဖြစ်ပါတယ်စင်လာရီရဲ့ပြောကြားချက်အရဆိုရင်ဘဒလင်ဖျောင်းနိုင်ဟာခရစ်တော်ဖျားရှင်ရဲ့နှွားစကွက်ကိုကိုစားပြုတယ်လို့ဖော်ပြထားပါတယ်။ရှင်လူကာခန်းကြီးနှစ်ခန်းငယ်၁၂မှာလည်းအမတ်လက္ခဏာမူကသူငယ်ကိုအဝတ်ကိုပတ်ရည်လျက်နှွားစကွက်၌တိတ်ထားလျက်ရှိတယ်ဆိုပြီးတော့မှဖော်ပြထားပါတယ်။တတိယဖျောင်းနိုင်ကတော့ရှက်ဖာကန်တယ်တိုးတိန်ဖျောင်းနိုင်လို့ခေါ်ပါတယ်။တိုးတိန်ဖျောင်းနိုင်ကတော့ဂျွိုင်းဆိုတဲ့ပျော်ရွှင်ခြင်းကိုကိုစားပြုပေးပါတယ်။ဒီတိုးတိန်ဖျောင်းနိုင်ရဲ့အတိတ်ဘယ်ကတော့တခင်ဖျားဖွားမြင်ပြီးတဲ့နောက်မှာပထမဦးဆုံးတရင်တီးခဲ့တဲ့တိုးတိန်တွေသူတို့ကိုတရားမင်းဂါဗီယဲကနေပြီးတော့မှရှင်လူကာခန်းကြီးနှစ်ခန်းငယ်၈ကနေ၁၁အထိမှာဒီတခင်ဖျားရဲ့ဖွားမြင်ခြင်းအကြောင်းကိုဖော်ပြခြင်းခံရတဲ့အထိတ်မှတ်အဖြစ်တိုးတိန်ဖျောင်းနိုင်လို့ခေါ်ခဲ့ခြင်းဖြစ်ပါတယ်။နောက်ဆုံးသရုတ်ထမြောက်ဖျောင်းနိုင်ကတော့ငိန်ချမ်းခြင်းကိုကိုးစားပြုတဲ့ Angel Candle လို့ခေါ်တဲ့ဂျာယန်နာတွေရဲ့ဖျောင်းတိုင်းလို့ခေါ်ပါတယ်အဒီဖျောင်းတိုင်းနဲ့ပတ်သက်ပြီးတော့တခင်ဖျားမွေးဖွားပြီးတဲ့အခါမှာတရားတမန်တွေကလာရောက်ပြီးတော့ဂုံပြူတချင်းနေနဲ့တီးဆိုပေးခဲ့ကြတယ်အမြင့်ဆုံးသောအရ၌ဖျားသခင်အားဘုန်းတော်ကုံတော်ရှိစေတည်းမြေကြီးပေါ်၌လည်းစိတ်ကောင်းနှလုံးကောင်းရှိသူတို့အားငြိမ်းချမ်းသာယာခြင်းရှိစေတည်းဆိုပြီးတော့မှရှင်လူကာကျမ်းခန်းကြီးနှစ်အခန်းငယ်73ကနေ74အထိမှလည်းမိန့်ချထားခဲ့ခြင်းဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီအာဝင်တူလေးဘတ်တာကာလကိုမိမိကိုယ်ကိုပြင်ဆင်ခြင်းအနေနဲ့ဒီအာရင်တူအထိတ်မှတ်သတင်းစကားလေးအနေနဲ့ကျွန်ုပ်အနေနဲ့သတင်းပါအပ်ပါတယ်ကျွန်တို့တို့အနေနဲ့ဒီအာရင်တူကာလမှာထိုက်တန်စွာပြင်ဆင်ရင်းနဲ့ခရစ်စမတ်ကာလမှာကြွရောက်လာမဲ့သူငယ်တော်ယေရှုလေးကျွန်တို့တို့နှလုံးသားထဲမှာကြွဝင်စေနိုင်ဖို့အတွက်နဲ့ဖခင်ရှင်ရဲ့ကျေးဇူးတော်များခံစားရရှိစေဖို့အတွက်ကျွန်ုပ်အနေနဲ့ဆုတောင်းမြတ်တာပို့သပေးလိုက်ပါတယ်Radio Veritas Asia, Myanmar Service.